Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့လဲဆရာကြီး Rick Warren ရေးထားတဲ့ဘဝခရီးနေစေသောရည်ရွယ်ချက်ဆိုတဲ့ဆောင်းထဲကအခန်းခွန်အရာခတ်သိမ်းရတဲ့အကြောင်းပြချက်ဆိုတဲ့ဟာကိုကျွန်တော်ဆက်လက်ဖတ်မှာဖြစ်ပါတယ်ကဲစမယ်နော်အခန်းခွန်အရာခတ်သိမ်းရတဲ့အကြောင်းပြချက်ခတ်သိမ်းသောအရာတို့ဒီကိုရောအထဲက၎င်းကိုရောအဖို့လုံးက၎င်းဖြစ်ကြ၏ကဘာဆက်ဆက်ဘုန်းကြီးတော်မူစေသည်အာမင်ယောမဩဝါဒစာခန်းကြီးဆက်တင်အငယ်36ထာဝရဘုရားသခင်ဒီခတ်သိမ်းသောအရာတို့ကိုကိုရောဖို့မတရားသောသူတို့ကိုလည်းပေးတန်ခံရသောနေအဖို့ဖန်ဆင်းတော်မူ၏တုတ်တန်ချမ်းခန်းကြီး6အငယ်လင်းခတ်သိမ်းသောအရာတို့ဒီဘုရားသခင်အတွက်သာဖြစ်သည်စစ်ကြဝဠာကြီးတစ်ခုလုံး၏အဆုံးဆုံးဆုံးသောရည်မှန်းချက်မှာဘုရားသခင်၏စက်တရေတော်ကိုပြသရန်ဖြစ်သည်ဒါဟာသင်အပါဝင်ခတ်သိမ်းသောအရာတို့ရှိရှိမှု၏အကြောင်းပြချက်ဖြစ်သည်ဘုရားသခင်ဒီခတ်သိမ်းသောအရာတို့ကိုမိမိ၏စက်တရေတော်အဖို့လုံးငါသာဖန်ဆင်းခဲ့ခြင်းဖြစ်သည်ဘုရားသခင်ရဲ့စက်တရေတော်သာမရှိခဲ့ရင်မိသည့်အရာများရှိမည်မဟုတ်ပေဘုရားသခင်ရဲ့စက်တရေတော်ဆိုတာပါလဲဘုရားသခင်ပင်ဖြစ်သည်၎င်းသည်ဘုရားသခင်ဇာတိအဖြစ်တော်ရဲ့အနှစ်သာရဖြစ်တယ်အရေးပါမှု၏ဩဇာတရားမှုလည်းဖြစ်တယ်ကိုရော၏ထေဝါမှုရဲ့ထွန်းလင်းတောက်ပမှုလည်းဖြစ်တယ်ကိုယ်တော်၏ခွန်အားရဲ့ဝိသေသလက္ခဏာလည်းဖြစ်ပြီးသူ၏ရှိနေခြင်းရဲ့တွင်ပြင်အခြေအနေလည်းဖြစ်တယ်။ဘုရားသခင်ရဲ့စိတ်တည်ရတော်သည်ကိုယ်တော်၏ကောင်းမြတ်ခြင်းနှင့်တခြားပင်ကိုထာဝရအရေးသွေးအားလုံးကိုဖော်ပြတော်မူ၏။ဘုရားသခင်၏စိတ်တည်ရတော်သည်ဘယ်မှာရှိသနည်းနည်းနည်းလောက်ပဲမျက်လုံးကစားကြည့်လိုက်ပါ။ဘုရားသခင်ဖန်ဆင်းထားတဲ့အရာတွေအားလုံးဟာတနည်းမဟုတ်တနည်းနဲ့ကိုယ်ရောရဲ့စိတ်တည်ရတော်ကိုထင်ဟရောင်ပြန်နေကြတယ်။နေရာတိုင်းမှာကျွန်တော်တို့တွေ့နိုင်တဲ့အမှုကြီးမှန်ပြောင်းတဲ့ကြီးရသောအသေးငယ်ဆုံးအရာတွေကစပြီးငကားငွေတန်းကျစင်စုတွေအထိနေဝင်စည်းစာမှသည်ကျစင်များမုန်တိုင်းများနဲ့ရာသီဥတုများအထိဘုရားသခင်ရဲ့စိတ်တည်ရတော်ကိုတွေ့မြင်နိုင်တယ်။ဖန်ဆင်းခြင်းနဲ့ကျွန်တော်တို့ဖန်ဆင်းရှင်၏စိတ်တည်ရတော်ကိုထုတ်ဖော်ပြသနေကြသည်။ဘုရားသခင်၏တဘာဝတရားများထဲမှခွန်အားနဲ့ပြည့်စုံသူ၊စုံလင်မှုအမျိုးမျိုးနဲ့ဝံမြောက်တတ်သူ၊အလှပကိုမျက်နှာသူ၊ပူပေါင်းပါဝင်မှုရှိသူ၊ပညာရှိသူနဲ့တည်ထွင်နိုင်စွမ်းသူစသည်ဖြင့်ကျွန်တော်တို့တည်ယူနိုင်ကြသည်။တမန်ကျမ်းစာကမူကောင်းကင်သည်ဘုရားခင်၏စိတ်တည်တော်ကိုကြားပြော၍မူမျက်နှာချက်သည်လက်တော်နဲ့လှုပ်သောအရာများကိုပြသ၏လို့ဆိုတယ်။တမိုင်းတလျှောက်မှာဘုရားသခင်ဒီလူတွေကိုကွဲပြားခြားနာတဲ့အခြေအနေအမျိုးမျိုးအဖုံဖုံကိုအသုံးပြုပြီးမိမိရဲ့စိတ်တရေတော်ကိုဖော်ပြခဲ့တယ်။ဣရင်ဥယင်ထဲမှာပထမဦးဆုံးပြသခဲ့တယ်ပြီးတော့မောရှိကိုပြသခဲ့တယ်။ထို့နောက်တဲတော်နဲ့ဗိမာန်တော်ထဲတွင်၎င်းသခင်ယေရှုအဖြစ်၎င်းယခုအချိန်အခါမှာတော့အသင်းတော်အဖြစ်မိမိ၏စိတ်တရေတော်ကိုပြသလျက်ရှိတယ်။သူ၏တကူတော်ကိုလောင်မြိတ်လျက်ရှိသောမိတောက်တစ်ခုအလားတိမ်တိုက်တစ်ခုမူးကျိုးနဲ့အခိုးငွေတောက်ပတ်သောအလင်းရောင်ကဲ့သို့ထွန်းလင်းထင်ဟသရုပ်ဖော်ခဲ့တယ်။ကောင်းကင်နိုင်ငံတော်မှာလိုအပ်သမျှအလင်းရောင်တွေကိုမိမိရဲ့တကူရောင်ချီကထင်ရှားတောက်ပတ်မှုပေးမှဖြစ်တယ်။တမန်ကျမ်းစာကဒီလိုပြောတယ်။ထိုမျိုးဒီနေ၏အယောင်လှ၏အယောင်ကိုအလိုမရှိအကြောင်းမူကားဘုရားသခင်၏တကူတော်သည်ထိုမျိုးကိုလင်းစေ၏။သို့တည်းငယ်သည်လည်းထိုမျိုး၏အစီမီဖြစ်၏။ဘုရားသခင်၏စိတ်တရေတော်အတွက်အသက်ရှင်ခြင်းသည်ကျွန်တော်တို့အသက်တာတွင်ရရှိနိုင်သောအကြီးမြတ်ဆုံးသောအောင်မြင်မှုပင်ဖြစ်သည်။ဘုရားသခင်တကူတော်၏အကောင်းဆုံးမြင်ကွင်းကတော့ယေရှုခရစ်ပင်ဖြစ်သည်။လောက၏အလင်းဖြစ်သူယေရှုခရစ်ကဘုရားသခင်ရဲ့ဇာတိအဖြစ်တော်ကိုပုံဖော်ရှင်းပြပေးသည်။သခင်ယေရှုကြောင့်သာကျွန်တို့ဟာဘုရားသခင်သည်မိခဲသို့သောဘုရားဖြစ်ကြောင်းကိုမသိခြင်းဆိုရင်အမှောင်တိုက်ထဲကနေလုတ်ကင်းခဲ့တာဖြစ်တယ်။သမားကျမ်းစာကတော့ဒီလိုပြောတယ်ယေရှုခရစ်၏မျက်နှာ၌ထွန်းလင်းသောဘုရားသခင်တကူတော်ကိုတည်သောဉာဏ်ဤအယောင်ကိုပေးလိုသောငါငါတို့စိတ်နှလုံးထဲ၌အလင်းကိုထွန်းလင်းစေတော်မူ၏သခင်ယေရှုလောကကိုကြွလာခဲ့တဲ့အတွက်ကြောင့်ဘုရားသခင်ရဲ့စိတ်တည်ရော်ကိုကျွန်တော်တို့ပြေဝစွာနားလည်နိုင်ပါတယ်နောကဘတော်ဒီလည်းလူဇာတိအဖြစ်ကိုခံယူ၍ယေရှုတော်နဲ့၎င်းတစ္ဆာတော်နဲ့၎င်းပြည့်စုံလျက်ငါတို့တွင်တည်နေတော်မူသည်ဖြစ်၍ခမဲတော်၌တပါတီသောသားတော်ဤဘုံကဲ့သို့သူဤတကိုးတော်ကိုငါတို့ဒီမြင်ရကြပြီဘုရားသခင်ဤရှင်ရင်ဆွဲจิตရေတော်ဒီကိုတော်ပိုင်ဆိုင်သမျှအားလုံးဖြစ်သည်အကြောင်းကသူဒီဘုရားဖြစ်သောကြောင့်ဖြစ်သည်နေရဲ့အလင်းရောင်ကိုပုံမတော်ပါဖို့ကျွန်တော်တို့အနေနဲ့လှုပ်ဆောင်ရမှာဖြစ်နိုင်တဲ့ကဲ့သို့ဘုရားသခင်ရဲ့တကိုးတော်အแทသို့ကျွန်တော်တို့ထပ်မံဖြည့်ဆွတ်ခြင်းမပြုနိုင်ပေသို့တော်ကိုတော်ရဲ့จิตရေတော်ကိုအတိမပြုဖို့ချီးမြှောက်ဖို့ကြီးညာဖို့ချင်းမွန်ဖို့ရောင်ပြန်ဟပ်ဖို့နဲ့အသက်ရှင်ဖို့အတွက်က
จนโรโกอเมย์ไปทาเรบาจ่องเลบาจ่องเลสุเยดาฮาพยาธิคินด้วยไทตันโลผิดเดกูโรโกอสวางกงชีเมี่ยวเลซาตะมูปิยันจนโดတွင်ตาวินชีดีอายาคะเต็งกูกูโรกะพันเซนตอจองชีชีตะเมียเจตติโรอาลองเนไทตันตอตูเปียนผิดดีตมะจันสากะยะคุโรบอกเกรีโอทาระพยาธิคินกูโรดีคะเต็งตออายาโรกูพันเซนดอมูบีထိုအရာတို့သည်အလိုတော်ကြောင့်ဖြစ်၍ဖန်ဆင်းလျက်ရှိကြပါ၏ထိုကြောင့်ကိုရော်ဒီချက်တည်တဲ့တော်ကိုခံစားထိုက်တော်မူ၏ဟုလျှောက်ဆို၍ပလင်တော်ရှိ၌မိမိတို့တရဖူများကိုချထားကြ၏စစ်ကြဝလာကြီးတစ်ခုလုံးမှဘုရားသခင်ရဲ့ချက်တည်တော်ကိုချီးမွမ်းဖို့ပြက်ကွက်တဲ့ကိုရော်ရဲ့ဖန်ဆင်းခြင်းခံတစ်ခုရှိတယ်တစ်ခုကတော့ကြာဆုံးတဲ့ကောင်းကင်မှာများနတ်ဆိုးများဖြစ်ပြီးကြံတစ်ခုကတော့ကျွန်တို့လူသားတွေဖြစ်ကြတယ်အပြည့်အလုံးရဲ့အစာဘုရားသခင်တကူတော်ကိုချီးမြှောက်ဖို့ပြက်ကွက်မှုကမြစ်ပြားခံတယ်။ဘုရားသခင်ထက်အခြားသောအရာတွေကိုချစ်ခင်ဆုံးမဲ့ခြင်းဟာအပြည့်ဖြစ်တယ်။ဘုရားသခင်ရဲ့စိတ်တည်တော်ကိုချီးမြှောက်ဖို့ငင်းဆန်ခြင်းဟာထောင်လွှားတဲ့ပုံကံခြင်းတစ်ခုဖြစ်ပြီးစာတမာနနဲ့တကွာကျွန်တော်တို့ကကြာဆုံးစေတဲ့အပြည့်ဖြစ်တယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်ကျွန်တော်ဟာဘုရားသခင်အတွက်မဟုတ်ပဲကျွန်တော်ရဲ့ကိုပိုင်ဘုံတကောဩဇာအတွက်အသက်ရှင်နေကြတယ်။ဒါနဲ့ပတ်သက်ပြီးဓမ္မကျမ်းစာကအဘဲကြောင့်နည်းဟုမူကလူအပေါင်းတို့သည်မကောင်းမှုကိုပြု၍ဘုရားသခင်ရှေ့တော်၌အတရေပြတ်ကြပြီလို့ဆိုခဲ့တယ်။ကျွန်တော်တွင်မိသူစုံတယောက်ကမြတ်ဘုရားသခင်နဲ့ထိုက်တန်သောပြေဝသည့်ချက်တရေတော်ကိုကျွန်တော်ဘဝတက်တာတည်းမှမပေးခဲ့ကြဘူးပါ။ဒါဟာကျွန်တော်လောက်ခဲ့သည့်မြတ်တဲ့တွင်အဆိုးဆုံးအဖြစ်နဲ့အကြီးဆုံးအမပင်ဖြစ်သည်။တခြားတစ်ဖက်မှာတော့ဘုရားသခင်ချက်တည်တော်အတွက်အသက်ရှင်ခြင်းသည်ကျွန်တော်အသက်တာတွင်ရရှိနိုင်သောအကြီးမြတ်ဆုံးအောင်မြင်မှုပင်ဖြစ်သည်ဘုရားသခင်ကဒီလိုမိတော်မူသည်ငါနာမဖြင့်တမုတ်တော်သူငါ၏ချက်တည်တော်ဖို့ငါဖန်ဆင်းပြုပြင်၍ဤကံစင်စစ်လုပ်ပြီးတော်သူအပေါင်းတို့ကိုဆောင်ခဲ့လောဟုငါပြောမည်ဒါကြောင့်ဒီမိတော်မူချက်ဟာကျွန်တော်တို့ဘဝအသက်တာအတွက်အမျက်ဆုံးသောရည်ရွယ်ချက်ဖြစ်သင့်တယ်ကျက်တရေတော်ကိုဖျက်သခင်ထံသို့ကျွန်ုပ်ဘလို့ယူဆောင်သွားနိုင်မလဲ။သခင်ယေရှုကခမဲတော်ဖျက်အာဤသို့ပြောခဲ့သည်။အကျွန်ုပ်ဒီမြေကြီးပေါ်မှာကိုရော၏ဘုံကိုထင်ရှားစေပါပြီ။အကျွန်ုပ်ဆောင်ရွက်စီရဖို့အကျွန်ုပ်နှင့်အပေးတော်မူတော်မူကိုအကျွန်ုပ်ဆောင်ရွက်ပြီးပါပြီ။ကမ္ဘာလောကကြီးပေါ်တွင်ထားရှိသောဖျက်သခင်၏ရည်ရွယ်ချက်များကိုဖြည့်ဆည်းပြည့်စုံစေခြင်းအဖြစ်သခင်ယေရှုဒီဖျားသခင်ကိုဂုံပြုခဲ့ရီကျွန်တော်တို့လည်းဖျားသခင်ကိုဤနည်းအတိုင်းဂုံပြုခံရလေးစားကြရမည်ဖန်ဆင်းခြင်းခံရတဲ့အရာတွေကသူတို့နီးသူတို့ဟာနဲ့ရည်မှန်းချက်ကိုပြည့်စုံစေကြတဲ့အခါမှာအဲ့ဒါဟာတကူတော့ထင်ရှားစေတာပဲဖြစ်တယ်ညက်များကတော့ပြန်တန်းခြင်းတည်ဆိုခြင်းအတိုက်ဖွဲ့ခြင်းဖြင့်ဖျားသခင်ဖြစ်စေခြင်းနဲ့အညစ်တွေလှုပ်ဆောင်ရမယ့်လုပ်ငန်းဆောင်တာတွေကိုပြုလုပ်ခြင်းအပြင်ဖျားသခင်ရဲ့တကူတော့ကိုထင်ရှားစေကြတယ်တင်းတို့တဲ့ပြည့်စိတ်တွေကတောင်သူတို့ကိုဖန်ဆင်းထားတဲ့ရည်ရွယ်ချက်ကိုဖြစ်စီခြင်းအဖြစ်ဖန်ဆင်းခြင်းဘုရားခင်ရဲ့ဘုန်းတော်ကိုထင်ရှားစေကြတယ်။ဘုရားခင်ကပြည့်စိတ်ကိုပြည့်စိတ်ဖြစ်ဖို့အတွက်ပဲဖန်ဆင်းခဲ့တယ်လို့တင့်ကိုလည်းတင့်ဖြစ်ဖို့အတွက်ဖန်ဆင်းခဲ့တာဖြစ်တယ်။စိန့်အိုင်ရီနီယပ်စ်ကတော့ဒီလိုပြောခဲ့တယ်။ဘုရားခင်၏တကူတော်ထင်ရှားမှုသည်လူသားတစ်ယောက်ပိသားစွာပြည့်ပြည့်ဝဝအသက်ရှင်မှုပင်ဖြစ်တယ်။ဖန်ဆင်းခြင်းခံရတဲ့အရာတွေကသူတို့နည်းသူတို့ဟန်နဲ့ရည်မှန်းချက်ကိုပြည့်စုံစေကြတဲ့အခါမှာအဲ့ဒါဟာတကူတော်ထင်ရှားစေတာပဲဖြစ်တယ်။ဘုရားသခင်ရဲ့တကူတော်ထင်ရှားစေဖို့အတွက်နီလန်းများစွာရှိပါတယ်။တောတော်ဒီနီလန်းတွေကိုဘုရားသခင်ရဲ့ရည်ရွယ်ချက်၅ခုနဲ့အနစ်ချုပ်ဖော်ပြနိုင်ပါတယ်။ဒီစာအုပ်တအုပ်လုံးကိုအဲ့ဒီအချက်၅ခုဖြင့်အသေးစိတ်ကြည့်ရှုသွားကြမယ်။ဒါပေမဲ့အခုဖော်ပြမယ့်အချက်တွေကတော့ခြုံငုံသုံးသပ်ခြင်းပဲဖြစ်တယ်။ဝတ်ပြုကိုးကွယ်ခြင်းအပြင်ဘုရားသခင်၏တကူတော်ကိုထင်ရှားစေခြင်းဝတ်ပြုကိုးကွယ်ခြင်းနဲ့ဖျားသခင်ကိုကျွန်တော်တို့ပြုရမည့်ပထမအဦးဆုံးတာဝန်ဝတ်တရားပင်ဖြစ်သည်။ကိုရိုနာဝက်မြောက်ခြင်းအပြင်ဖျားသခင်ကိုကျွန်တော်တို့ဝတ်ပြုကိုးကွယ်ကြသည်။ CS Lewis ဆိုသူကဒီလိုပြောခဲ့တယ်။ဖျားသခင်ကိုချီးမွမ်းထောမနာပြုဖို့ကျွန်တော်တို့ကိုမိန့်တော်မူခြင်းနဲ့ကျွန်တော်တို့ကိုသူ၌ဝက်မြောက်ရန်ဖိတ်ခေါ်ခြင်းဖြစ်သည်။ဖျားသခင်ကကျွန်တော်တို့ဝတ်ပြုကိုးကွယ်ခြင်းကိုတာဝန်ဝတ်တရားအနေဖြင့်မဟုတ်ဘဲချစ်ချင်းကျေးဇူးတော်ချီးမွမ်းခြင်းနဲ့တရားကျေနွခြင်းတို့နဲ့တက်ကြွစေခြင်းနဲ့ John Piper ဆိုသူကတော့ဒီလိုမှတ်ချက်ပေးခဲ့တယ်။ဖျားသခင်၌ဂျေနတ်နှစ်သိမ့်မှုအပြည့်ဝဆုံးရရှိသောအခါတွင်ကျွန်တော်တို့ထဲ၌ရှိသောဖျားသခင်၏အမြင့်ဆုံးဂုဏ်ပြုမှုကိုရရှိသည်။ဝတ်ပြုကိုးကွယ်ခြင်းနဲ့ချီးမွမ်းခြင်းတည်ဆိုခြင်းနဲ့ဆုတောင်းခြင်းထက်ပို၍အလုပ်ဖြစ်သည်။ဝတ်ပြုကိုးကွယ်ခြင်းနဲ့ဖျားသခင်၌ဝမ်းမြောက်ခြင်းဖျားသခင်ကိုချစ်ခြင်းနဲ့က
กูรออี้ยี่เหยเฉอะตระมิมิโกโกอันนันอัตเตชินดิปုံซันผิดดิဖြတ်ခင်ရဲ့တကူတော်ထင်ရှားရန်တင့်အတ္တတာကိုအသုံးပြုတဲ့အခါမှာတင်လုံဆောင်သမ ्या ဒီဝတ်ပြုကိုကိုွယ်ချင်းဆိုင်ရာအမှုအကျင့်ပုံစံဖြစ်လာသည်တမန်ကျမ်းစာကတော့ဒီလိုပြောတယ်တင့်ချင်းမထမြောက်၍အသက်ရှင်တော်သူကဲ့သို့ဖျားသခင်အားကိုကိုကိုစကြလောအခြားသောယုံကြည်သူများအားချစ်ချင်းဖြင့်ဖျားသခင်တကူတော်ကိုထင်ရှားစေခြင်းတင်ဒုတိယအကျင့်မွေးချင်းခံပြီးပြီဆိုရင်တင်ဟာဖျားသခင်မိသားစုရဲ့တစိတ်တေတာဖြစ်လာပြီခရစ်တော်နားလိုက်ခြင်းဟာယုံကြည်ယုံတက်တက်တာမဟုတ်ဘူးဘုရားသခင်ရဲ့မိသားစုနဲ့သက်ဆိုင်ခြင်းချစ်ခြင်းမေတ္တာထားတဲ့ယံတင်ယူခြင်းနဲ့ပါဝင်တယ်ရှင်ယောဟန်ကဒီလိုရေးသားခဲ့တယ်ငါတို့ဒီနိယကိုခြင်းတို့ကိုချစ်တော်ကြောင့်တင်ခြင်းမှအသက်ရှင်ခြင်းတို့ကိုကူးမြောက်ဒီကိုကိုသီးရကြ၏ရှင်ပေါလုကလည်းဒီလိုပြောတယ်ခရစ်တော်ဒီဘုရားသခင်တကိုယ်တော်ကိုထင်ရှားစေလျက်တင်တို့ကိုလက်ခံတော်မူဒီနည်းသူတင်တို့ဒီတယောက်ကိုတယောက်လက်ခံကြလောဖျားသခင်ချစ်သူတို့ချစ်တတ်ဖို့ကိုတင်ယူရမှာတင်းဤတာဝန်ပင်ဖြစ်သည်အကြောင်းမူကားဖျားသခင်၏ချစ်ခြင်းမေတ္တာဖြစ်ပြီးဤသို့ချစ်ခြင်းဖြင့်ကိုရော့ကိုဂုံပြုခံရသောကြောင့်ဖြစ်သည်သခင်ယေရှုကတင်တို့ဒီအချင်းချင်းတယောက်ကိုတယောက်ချစ်ကြလောငါဒီတင်တို့ကိုချစ်သည်ဤသို့ချစ်ကြလောဟုပြည့်ညတ်ကိုငါပေး၏တင်တို့ဒီအချင်းချင်းချစ်ကြလျင်လူအပေါင်းတို့ဒီထိုမေတ္တာကိုထောင်၍တင်တို့ဒီငါ၏တပည့်ဖြစ်သည်ကိုတည်ရကြလိမ့်မည်ဟုမိန့်တော်မူ၏ခရစ်တော်နဲ့ဒူလာချင်းအားဖြင့်ဘုရားသခင်တကိုယ်တော်ကိုထင်ရှားစေခြင်းဘုရားသခင်မိသားစုမှာမွေးဖွားလာတဲ့ချိန်ကစပြီးဘုရားသခင်ကကျွန်တော်တို့ကိုဝိညာဉ်ရေးရာ၌ရင့်ကျက်မှုရှိလာစေရန်အလိုရှိခဲ့သည်ဒါဟာဘာနဲ့တူနေသလဲဝိညာဉ်ရေးရာရင့်ကျက်မှုဟူသည်ကျွန်တော်တို့၏တွေးသောခံစားပြုမှုရာတို့၌သခင်ယေရှုနှင့်ဒူလာချင်းပင်ဖြစ်သည်ခရစ်တော်ရဲ့ဇယိုက်လက္ခဏာတင့်မာတိုးတက်လာလေဖျားသခင်ရဲ့တကူတော်ကိုပိုထင်ရှားလာစေလေပဲဖြစ်တယ်။တမန်ကျမ်းစာကဒီလိုပြောတယ်ငါတို့ရှိသည်မျှဒီမျက်နှာဖုံးကိုဖွင့်လျက်မာကိုကြည့်တကယ်တော့သခင်ဖျား၏ချက်တည်တော်ကိုကြည့်မြင်၍ဝိညာဉ်တော်တရား၏အရှင်သည်ရောင်ကြီးတော်ကိုလွတ်တော်မူသည့်အတိုင်းငါတို့သည်ချက်တည်တိုးပွား၍ပုံတရားတော်နှင့်အညီပြောင်းလဲခြင်းရှိရကြ၏။တတ္တမနှင့်အရာခတ်သိမ်းအတွက်အကြောင်းပြချက်ခရစ်တော်ကိုသင်လက်ခံသောအခါတွင်အသက်တာသင့်နှင့်တဘာဝအသစ်တစ်ခုကိုဘုရားသခင်ကတင့်ကိုပေးတယ်။ယခုမှစ၍လောကမှာအသစ်ရှင်နေထိုင်သောတင့်ဘဝတစ်လျှောက်လုံးတွင်တင့်ဇယိုက်လက္ခဏာပြောင်းလဲမှုဖြစ်စဉ်ကိုဆက်လက်ပြုလုပ်သွားရန်ဘုရားသခင်လိုရှိပါသည်။တမန်ကျမ်းစာကယခုလိုပြောခဲ့တယ်။တင်တို့သည်များစွာသောအကြီးကိုတည်သောအဖြစ်ငါခမည်းတော်သည်ဘုန်းထင်ရှားတော်မူ၍တင်တို့သည်လည်းငါ၏တပည့်မှကြလိမ့်မည်။ဆုကျေးဇူးတော်များကိုအသုံးပြု၍တပါးသူများအားအစေခံခြင်းအဖြစ်ဘုရားသခင်တကိုယ်တော်ကိုထင်ရှားစေခြင်း။ကျွန်တော်တို့အယောက်စီတိုင်းသာပင်ကိုယ်ထူးခြားမှုများဆုကျေးဇူးများကျွမ်းကျင်မှုများစွမ်းရည်များနဲ့အတူဘုရားသခင်ရဲ့ထူးထူးခြားခြားပြိုင်ဖက်ခြင်းစင်စင်ပုံစံဆွဲမှုတွေနဲ့အတူဖန်ဆင်းခြင်းခံခဲ့ရတာဖြစ်တယ်။တင့်ကိုယ်မတော်တဆတတ်စင်ဖန်တီးလိုက်တာမဟုတ်ဘူးတင်းရဲ့စွမ်းရည်တွေကိုလည်းတကူကောင်းဆန်တဲ့ရည်ရွယ်ချက်တွေအတွက်တင်းကိုတတ်စင်ပေးခဲ့တာမဟုတ်ဘူးတခြားလူတွေအကျိုးအတွက်တင်းကိုစွမ်းရည်တွေပေးအပ်ခဲ့တယ်လို့ပဲတခြားသူတွေကိုလည်းတင်းအကျိုးအတွက်စွမ်းရည်တွေပေးအပ်ခဲ့တယ်ဓမ္မကျမ်းစာကဒီလိုပြောတယ်တင်းတို့ဒီဆုကျေးဇူးတော်ကိုအတိအကျခံရကြ၏နဲ့အနီးဖိယသခင်၏အထူးထူးအပြားပြားသောကျေးဇူးတော်ဘန္တာဆိုးကောင်းကဲ့သို့အချင်းချင်းဝေငှပေးကမ်းကြလောအခြားသောမှုကိုဆောင်ရွက်တော်သူလည်းဘုရားသခင်ပေးသနာတော်မူသောအစွမ်းတတ်သည့်အတိုင်းဆောင်ရွက်စေဘုရားသခင်အကြောင်းအခြားသောသူများအားပြောကြားခြင်းဖြစ်တကိုယ်တော်ထင်ရှားစေခြင်းဘုရားသခင်ကသူ့ရဲ့ချစ်ခြင်းမေတ္တာနဲ့ရည်ရွယ်ချက်တွေကိုပြည့်ဝချက်တစ်ခုလိုတင်ထားမှာကိုမနှိမ့်ပါဘူးတမန်တော်ကိုကျွန်တော်တို့တိတိချင်းဖြင့်သူတစ်ပါးအားဆက်လက်ဝေငှဟောပြောရန်သူမျှော်လင့်သည်ဒါဟာသူတပားကိုခရစ်တော်နဲ့မိတ်ဆက်ပေးခြင်းသူတို့ရဲ့ရည်ရွယ်ချက်ကိုဖော်ထုတ်တွေ့ရှိစေခြင်းနဲ့သူတို့ကိုထာဝရကာလနဲ့ဆိုင်တဲ့အနာဂတ်အတွက်ပြင်ဆင်စေခြင်းစသည့်မဟာခွင့်ထူးကြီးပင်ဖြစ်သည်။တမန်ကျမ်းစာကအများသောသူတို့သည်ယေရှုတော်ကိုချီးမွမ်းသည်နှင့်ထိုကျွဲဝါသောယေရှုတော်သည်ဘုရားသခင်၏ကျက်တည်တော်ကိုထင်ရှားစေမည်အကြောင်းခတ်သိမ်းသောအရာတို့သည်သင်တို့အဖို့လို့ငါဖြစ်သည်လို့ဆိုရယ်။တင်ပါအတွက်အသက်ရှင်မလဲ။ဖယားသခင်ရဲ့တကူတော်ထင်ရှားမှုအတွက်အသက်ရှင်မယ်ဆိုရင်တော့တင်းရဲ့ဦးစားပေးမှုတွေအချိန်စရတွေပေါင်းတင်းဆက်ဆာမှုတွေနဲ့ကြံတဲ့အရာတွေအလုံးကိုပြုပြင်ပြောင်းလဲဖို့လိုအပ်မယ်တခါတလေတော့ဒါဟာလွယ်ကူတဲ့လမ်းအစာခက်ခဲကြမ်းတမ်းတဲ့လမ်းကိုရွေးချယ်လိုက်တဲ့သဘောပဲသခင်ယေရှုတောင်မှဒီခက်ခဲမှုတွေအကြာယုံခံခဲ့ရဖူးတယ်ကာစင်တင်ပြီးရရက်ဆက်ဆက်အသက်ခံရမယ့်အချိန်နီးလာပြီဟုသိရှိပြီးတွင်ဒီလိုနီးတွားခိကြွေခဲ့တယ်
งาดียาคู่เซนล้มปูปันเชนชีอาเบตงาเชายามีนีทูอาเชงมาอจุโนโกเกตินโดมูบาอาบาหุเชายามีลออาเจ้าชีเยตาทูอาเชงโตยาวลาบีโออาบาโกรออินามาโรโกชิมยาวโดมูบาไม่มุดโดมูอีทูอาคาเก้ากิมะสกาตังกางาชิมยาวแคบีเดปันชิมยาวอมีหุลาอีแต่คินเยชูกาเอริเชงมาย้อนส่งมายาวเนบีพญาทခင်ရဲ့ရည်ရွယ်ချက်တွေကိုဖြည့်ဆည်းပေးပြီးတကူတော်ထင်ရှားစေမှာလားဒါမှမဟုတ်တကူကောင်းဆန်တဲ့ဘဝရဲ့ပုံစံဖြစ်တဲ့နောက်ဆုတ်ပြီးတက်တာမှုကိုယူမလားသင်လည်းယခုအလားတူရွေးချယ်မှုတွေနဲ့ရင်ဆိုင်နေရပြီသင်ရဲ့ကိုယ်ပိုင်ရည်ရွယ်ချက်တက်တာမှုနဲ့တာယာမှုတို့အတွက်သင်အသက်ရှင်မလားဒါမှမဟုတ်ထာဝရကာလအတွက်ဘုရားသခင်ကတိပြုထားတဲ့ဆုလတ်တွေကိုသင်သိပြီးဖြစ်လို့တမန်ကျမ်းစာကဒီလိုပြောထားတယ်မိမိအသက်ကိုနှမျောတော်သူတွေအသက်ဆုံးလိုက်ပြီဤလောက၌မိမိအသက်ကိုမုန်းတော်သူမူကထာဝရအသက်ကိုစောင့်ရှောက်လျက်နေ၏အခုအချိန်ကတော့ဒီကိစ္စကိုအစီအစဉ်ချရမယ့်အချိန်ပဲဖြစ်တယ်ဘယ်သူအတွက်အသက်ရှင်မှလဲသင်အတွက်လားဒါမှမဟုတ်ဘုရားသခင်အတွက်လားဘုရားသခင်အတွက်အသက်ရှင်ဖို့ခွန်အားရှိပါမလားလို့သင်စဉ်းစားနေပြီးချီတုံချတုံဖြစ်ကောင်းဖြစ်နေနိုင်မယ်စိတ်မပူပါနဲ့တကယ်လို့ကိုရောအတွက်အသက်ရှင်ဖို့ရွေးချယ်မယ်ဆိုရင်သင်လိုအပ်တဲ့အရာတွေကိုဘုရားသခင်ပေးလိုက်မယ်တမန်ကျမ်းစာကတော့ဒီလိုပြောခဲ့တယ်ထိုသူနဲ့အညီငါတို့ကိုဘုံတကိုးတော်နဲ့ခေါ်တော်မူသောဘုရားကိုတည်တော်ညံအဖြစ်ငါတို့ကအသက်ရှင်ခြင်းဘုရားဝတ်၌မွေ့လျော်ခြင်းနဲ့ဆက်ဆိုင်သောအရာရှိသမျှတို့ကိုဘုံတကိုးတော်သည်ပေးသနာတော်မူပြီးယခုပြင်ဘုရားသခင်နဲ့တည်အတွက်ပြင်ဆင်ပြုလုပ်ထားသောရည်ရွယ်ချက်များအားဖြည့်ဆည်းပေးခြင်းဖြင့်မိမိတကူတော်ထင်ရှားမှုအတွက်အသက်ရှင်ရန်တင့်ကိုဖိတ်ခေါ်နေပါသည်။ဤအရာဒီအသက်ရှင်မှုအတွက်တခုအတီးသောမှန်ကန်သည့်လမ်းပင်ဖြစ်သည်။ကျန်တဲ့အရာတွေအလုံးကတော့တရှိယုံတာရှိသည်။ယေရှုခရစ်တန်တို့တင့်ကိုတင်အကျွမ်းမဲ့စက္ကန့်အနှံချင်းဖြင့်သာတကယ်ဘဝအစစ်မှန်ကိုအစားပြုနိုင်မှာဖြစ်တယ်။ဒီအရာကိုလှုပ်ပြီးပြီးဆိုတာမသေးချာသေးဘူးဆိုရင်ဒီလိုရမယ့်အရာဟာလက်ခံခြင်းနဲ့ယုံကြည်ခြင်းပဲဖြစ်တယ်။တမန်ကျမ်းစာကဒီလိုကတိပေးထားတယ်။ထိုသူကိုလက်ခံသမျှသောသူဒီဟုသောကိုရကိုယုံကြည်သောသူတို့အားဖျက်ခြင်းအတာဖြစ်ရသောအခွင့်ကိုပေးတော်မူ၏။ကဲ့တင်ဖျက်ခြင်းရဲ့ကံလမှုကိုလက်ခံမလား။ပထမဆုံးအနေနဲ့ယုံကြည်ဖို့လိုတယ်။ဖျက်ခြင်းကတင့်ကိုချစ်ပြီးဖျက်ခြင်းရဲ့ဤရွယ်ချက်တွေအတွက်တင့်ကိုဖန်ဆင်းခဲ့တယ်ဆိုတာယုံကြည်ပါ။တင်ဟာမတော်တဆဖြစ်လာတာမဟုတ်ဘူးဆိုတာကိုယုံကြည်စမ်းပါ။တင့်ကိုထာဝရအသက်ရှင်ရဖန်ဆင်းခဲ့တယ်ဆိုတာကိုလည်းယုံကြည်ပါ။တင့်အတွက်လက်ဝါးကားရိုင်ပေါ်မှာအသေးခံခဲ့သူသခင်ယေရှုနဲ့မိတ္တဟာရပြုရန်တင့်ကိုဖျက်ခင်ရွေးချယ်ခဲ့တယ်ဆိုတာကိုယုံကြည်ပါ။ပြီးတော့တင့်ကဘာပဲလုပ်ခဲလုပ်ခဲကိစ္စမရှိဘူး။ဖျက်ခင်ကတင့်ကိုခွင့်လွှတ်ဖို့အလိုတော်ရှိတယ်ဆိုတာကိုပါယုံကြည်ပါ။ဒုတိယအနေနဲ့လက်ခံဖို့လိုလိမ့်မယ်။သခင်ယေရှုကိုတင့်အတွက်တာမှာကယ်တင်ပိုင်ရှင်သခင်အနေနဲ့လက်ခံပါ။တင့်အပြစ်တွေအတွက်ဖျက်ခင်ရဲ့ခွင့်လွှတ်မှုကိုလည်းလက်ခံပါ။တင်ဘဝရည်ရွယ်ချက်ကိုပြည့်စုံစေမဲ့ခွန်အားပေးသူကိုရောရဲ့ဝိညာဉ်တော်ကိုလက်ခံပါတမန်ကျမ်းစာကဒီလိုပြောခဲ့တယ်။သားတော်ကိုယုံကြည်သောသူတွေထာဝရအသက်ကိုရ၏။သားတော်ကိုပယ်သောသူမူကားအသက်ကိုမတွေ့ရ။ထိုသူအပေါ်၌ဖျက်ခင်အမျက်တော်တည်နေသည်။ထိုသူကိုလက်ခံသမျှသောသူဒီဟုသောကိုရောကိုယုံကြည်သောသူတော်အားဖျက်ခင်အသားဖြစ်ရသောအခွင့်ကိုပေးတော်မူ၏။တင်ဒီအကြောင်းကိုဖတ်ရှုတဲ့အခါတိုင်းတင်းရဲ့ထာဝရကာလမှာအသက်ရှင်ရတဲ့ဘဝကိုပြောင်းလဲပေမဲ့ဒီစုတောင်းချက်လေးကိုခေါင်းငုတ်ပြီးဒုညင်းစွာစုတောင်းဖို့ကျွန်တော်ဖိတ်ခေါ်ပါရစေ။သခင်ယေရှုဖျက်ခင်ကိုရောကိုကျွန်တော်ယုံကြည်လက်ခံပါ၏။ရှေ့ဆက်သွားကြရအောင်။တကယ်လို့တင်ဟာဒီစုတောင်းချက်လေးကိုရင်ထဲကလေးလေးနက်နက်နဲ့လိုက်ဆိုရဲဆိုရင်ကုန်ပြပါရဲ့ဗျာ။ဖျက်ခင်ရဲ့မိသားစုထဲသို့တင့်ကိုလိုက်လဲစွာကြိုဆိုပါ၏။ယခုဆိုရင်တင်ဟာတင်ဘဝအတွက်ဖျက်ခင်ရဲ့ရည်ရွယ်ချက်ကိုရှာဖွေပြီးစတင်အသက်ရှင်ရန်အသင်ဖြစ်နေပါပြီ။ဒီအကြောင်းကိုတခြားသဆုံးတယောက်အပြန်လဲဝင်ငါဖို့တင်ကိုကျွန်တော်တိုက်တွန်းပြစေ။ပံ့ပိုးကူညီမှုကိုတင်လိုအပ်လာတော့မှဖြစ်တယ်။တင်ကျွန်တော်ထံသို့ဆက်သွယ်ပါကတင်ထံသို့ဝိညာဉ်ကြီးထွားရန်ပထမအဆင့်ဆိုသောစာအုပ်ကိုပို့ပေးပါမည်။သခင်ယေရှုကသူ့အတွက်အသက်ရှင်ရန်တင်လိုအပ်သမျှအားလုံးကိုပေးလိမ့်မည်။အာမင်။တတမနဲ့မိမိရွယ်ချက်ကိုတုံ့တက်ဆင်ခြင်ချင်းတွေးဆရာမိအချက်ခတ်သိမ့်သောအရာတို့ဒီဖျက်ခင်အတွက်တာဖြစ်တယ်ဆင်ခြင်ရမိကြံပိုက်ခတ်သိမ့်သောအရာတို့ဒီကိုရောအထဲက၎င်းကိုရောအားဖြင့်၎င်းကိုရောအဖို့လုံးက၎င်းဖြစ်ကြ၏ယောမဩဝါဒ37:36စဉ်းစားဆင်ခြင်ရမိမေခွန်းနေ့စဉ်လုပ်ငန်းဆောင်တာတွေထဲကနေဖျက်ခင်ရဲ့တကူတော်ထင်ရှားမှုအတွက်ငါဘလို့တင်ကြသိရှိလာနိုင်မလဲ
ပေါ်ပါပြီဒီနေ့တို့တော့ပါပဲဆုံးထိကြည့်ပြီးတော့မှနားထောင်ပေးတဲ့ရောက်စီတိုင်းပေါ်မှာဖျားရှင်ကောင်းချီးပေးပါစေ။